မင်္ဂလာမနက်ခင်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့စကားပြေတာညွှန်ကြားမှုစည်းထာနာမှာ2024ခုနှစ်မတ်လ2ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရေများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အနိုင်ဆုံးပူချိန်မြန်မာနေပြီးတော့မှ19ဒီဂရီဆက်ဆီယက်63ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ19ဒီဂရီဆက်ဆီယက်66ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ18ဒီဂရီဆက်ဆီယက်64ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါရယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းရရရှိတဲ့ပုံအရာကပ်ပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်ဩတောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတည့်ရတဲ့အသင်မှာတိမ်ထူတက်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်ဩတို့မှာတည့်ရနေငယ်ဖြစ်တွေ့နေပါရယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတည့်ရတဲ့အသင်ဖြစ်တွေ့နေပြီကြံဒေသတွေမှာသင်ကင်းစံတလောက်ရှိနေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်ဩခြေနေရာတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်ဩတောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတည့်ရတဲ့အသင်မှာတိမ်ထူတက်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်ဩတို့မှာတည့်ရနေငယ်ဖြစ်တွေ့နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြန်မာမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှာ၇ပေခန့်ရှိနိုင်ပါတယ်ဒီကနေ့ရက်နေ့အထိခံမှန်းချက်များအနေနဲ့အရောတနင်္သာရီတန်းဒေသကြီးမှာနေရာကွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပြီးကချင်ပြည်နယ်စကိုင်းတန်းဒေသကြီးထပ်ပိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတည့်ရတဲ့အသင်ဖြစ်တော့ကချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတန်းဒေသကြီးစကိုင်းတန်းဒေသကြီးအောက်ပိုင်းမန္တလေးတန်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတန်းဒေသကြီးအေရော်တန်းဒေသကြီးနဲ့ရန်ကုန်တန်းဒေသကြီးတို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့ဤတို့အရွယ်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆက်ဆီယက်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အရွယ်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ39ဒီဂရီဆက်ဆီယက်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤဒီဝါရီအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်ပါလေအများအပြားတရားပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆက်ဆီယက်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့အရောကချင်ပြည်နယ်နဲ့တနင်္သာရီတန်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပါတယ်အခုနေမြခဲ့တာအရောဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရင်များပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ